ကျွန်တော်နာမည်ကတော့ဒေါက်တာစာကီလို့ခေါ်ပါတယ်ကျွန်တော်ဒီ Health Hub မြန်မာဒေါက်တာဆာဆာဦးဆောင်တဲ့အဖွဲ့ Health Hub မြန်မာပါကျွန်တော် Deputy CEO အနေနဲ့ကျွန်တော်ထားဆောင်နေပါတယ်အခုလောဆယ်ကတော့ကျွန်တော်လည်းပြီးမှာပဲနေပြီးတော့ကျွန်တော်တို့ဒီအခုဒီ COVID-19 virus ကရောက်ကာကျွန်တော်တို့ချိပင်းနေမှာကျွန်တော်ကာကွယ်ထိချုပ်ကူတာဖို့အတွက်ကျွန်တော်တို့အစိုးရနဲ့ဘယ်လိုပူးပေါင်းပြီးတော့ဆောင်ရွက်မလဲဆိုတဲ့ဟာတွေကိုအစိုးရနဲ့ဆွေးနွေးဖို့ကျွန်တော်ဟာခါကိုရောက်နေတာဖြစ်ပါတယ်။လိုက်လိပ်ပြီးမှာတော့ဟုတ်တယ်လိုက်လိပ်ပြီးမှာကျတော့ကျွန်တော်တို့ကော်မတီဖွဲ့ပါတယ်ကော်မတီဒီလိုက်လိပ်ပြီးဆိုတာထက်ကျွန်တော်တို့မရာဒေတာပေါ့နော်အဲ့ဒီမှာကျွန်တော်တို့ရွာပေါင်း58ရွာရှိပါတယ်အဲ့ဒီဟာတွေကိုကျွန်တော်တို့အားလုံးပူးပေါင်းပြီးတော့Maraland ဒီဘော COVID-19 prevention committee ဆိုပြီးတော့ကျွန်တော်တို့ committee ဖွဲ့ထားတာရှိပါတယ်အဲ့ဒီ committee ကကျွန်တော်တို့ဒီ Mara data မှာရှိတဲ့ကြေးရွာတွေအတွက်အားလုံးဒီကာယောဂါနဲ့ကာကွယ်ထိချုပ်ကူတာရေးမှာကျွန်တော်တို့ထိထိရောက်ရောက်အတူတူကဆောင်ရွက်နိုင်အောင်ဆိုပြီးတော့ဖွဲ့ထားပါတယ်အဲ့ဒီအောက်မှာပဲကျွန်တော်တို့အားလုံးကြေးရွာလိုက်လိပ်ပြီးပါဝင်ပေါ့နော်လိုက်လိပ်ပြီးမှာလည်းကျွန်တော်တို့ committee ဖွဲ့ထားတာရှိပါတယ်ဒီ committee ကိုလည်းကျွန်တော်တို့အစိုးရနဲ့ပေါင်းပြီးတော့ကျွန်တော်တို့လိုက်လိပ်ပြီးမြို့အချွေးအဖွဲ့နဲ့လည်းကျွန်တော်တို့ပေါင်းပြီးတော့ဒီcheck gate တွေလုပ်တယ်မြို့အဝေးထွက်မှာကျွန်တော်တို့နော်လာတဲ့အဝေးထွက်ကားကစမော်တော်ဆိုင်ကယ်နဲ့လူအားလုံးကိုကျွန်တော်တို့ဟာပေါ့ကျွန်တော်တို့အားလုံးစစ်ဆေးတွေလုပ်ပါတယ်စောက်ကြည့်အဖွဲ့တွေလည်းရှိပါတယ်ဆိုတော့မှာကျွန်တော်တို့မြို့ချွေးအဖွဲ့ရကျွန်တော်တို့တိုက်ရအမိုး sorry အရက်ရနောက်ပြီးတော့မိတိုက်ရနောက်ပြီးတော့ကျွန်တော်တို့မရာလူငယ်အဖွဲ့ရဒီကော်မတီတွေအားလုံးကိုပေါင်းပြီးတော့အဲ့ဒါကျွန်တော်တို့ check gate မှာနော်စစ်ဆေးလုပ်ငန်းတွေနောက်ပြီးတော့မြို့ထက်မှာလည်းကျွန်တော်တို့ကြားမှာအသိပညာပေးဖို့တွေအများကြီးလုပ်ပါတယ်အဲလူထုအတွက်ကျွန်တော်တို့ဒီ loud speaker တွေတုံးပြီးတော့ကျွန်တော်တို့အသိပညာပေးဖို့တွေနောက်ပြီးတော့လက်ကစာဆောင်တွေလည်းကျွန်တော်တို့ဖွဲ့ရတဲ့ထုတ်ထားတဲ့ဥစ္စာတွေကိုကျွန်တော်ပူပေါင်းပြီးတော့အလုံးဒေတာခါစကားနဲ့ပဲဖြစ်ပေါ့နော်ပုံနားလည်တော့ဆိုပြီးတော့အားလုံးအတွက်အကောင်းဆုံးဖြစ်အောင်ကျွန်တော်တို့ကအသိပညာပေးမှုတွေကိုလည်းကျွန်တော်တို့လုပ်ငန်းတွေလုပ်နေပါတယ်နောက်ပြီးတော့ခုနလိုညမှာဆိုရင်လည်းကျွန်တော်တို့အဝေထွက်တွေကိုပို့ပြီးတော့ထိထိရောက်ရောက်ထိချုံနိုင်အောင်ဆိုပြီးတော့ညမှာလည်းဒီ check gate ဒီမှာလည်းသူတို့စောက်ကြည့်ဖွဲ့တွေလည်းနေအောင်ညအောင်တကယ်ကိုသူကအလုပ်လုပ်ပြီးတော့အဲ့လိုပဲပေါက်ပြီးတော့ကျွန်တော်တို့လုပ်နေပါတယ်ဟုတ်ကဲ့ပေါ့ဆရာပြောတာတော်ရေးကြည့်တဲ့ကိစ္စဖြစ်ပါတယ်ကျွန်တော်တို့ဟာခါရောက်တဲ့အကြောင်းရလာတာပါပဲကျွန်တော်ချစ်ပီနယ်ဆိုရဖွဲ့ကျွန်တော်ချစ်ပီနယ်ကိုကြည့်ချုပ်အပါဝင်ကျွန်တော်တို့ကိုကြည့်ဒီကအစားကျွန်တော်တို့ဒီဥစ္စာခုနဆရာပြောတဲ့ကျွန်တော်တို့ဒေါက်တာဟာဆာကနော်ဥဆောင်တဲ့ကျွန်တော်ဖွဲ့ကိုကနဲ့ဒီ COVID-19 ကကွယ်ထိချိုးတဲ့ကျွန်တော်တို့လှူဒါန်းတဲ့ပစ္စည်းတွေကိုကျွန်တော်တို့ဘယ်လိုပုံစံနဲ့အကောင့်ဆိုထိရောက်ဆုံးဗီဒီယိုထုတဲ့ကျွန်တော်တို့လို့ကောင်းမလဲအတုပ်ပြုမလို့ဆောင်ရွက်ရမလဲဆိုတဲ့ဟာတွေကိုကျွန်တော်တို့ဆွေးနွေးဖို့ပဲကျွန်တော်တို့ဒီမှာရောက်တာဖြစ်တယ်ဆိုတော့မနေ့ကလည်းကျွန်တော်တို့ဒီကျွန်တော်ချစ်ပီနဲ့အစိုးရအဖွဲ့နဲ့ဒီဝတီချုပ်ပါဝင်ဝတီတွေနဲ့လည်းကျွန်တော်တွေ့ခွင့်ရတယ်သူတို့လည်းအများကြီးဆွေးနွေးဖြစ်တယ်ဒီအကြောင်းတွေဆိုတော့ကျွန်တော်တို့မှာဒီ Health Hub ပေါ့နော်ကျွန်တော်တို့အဖွဲ့ကနဲ့ဒီကာကွယ်ရေးမှာအများကြီးကျွန်တော်တို့လုပ်ဖို့အများကြီးရှိပါတယ်ဆိုတော့အဲ့ဒါတွေကအင်္ဂလိပ်လိုပြောမယ်ဆိုရင်တော့ကျွန်တော်တို့ကနိဗျူဟာလို့ပြောမလားတုံးတဲ့ဥစ္စာကြတော့ကျွန်တော်တို့ prevention detection and response ဆိုပြီးတော့ကျွန်တော်တို့ဒီကာယောဂါကိုဘယ်လိုကျွန်တော်တို့ကာကွယ်မလဲဒါနံပါတ်1ပေါ့နော်နံပါတ်2ကတော့နောက်တစ်စစ်လို့ပြောမလားနံပါတ်2အစစ်ကတော့ကျွန်တော်တို့ဒီတစ်ခုဖြစ်လာခဲ့ရင်ကျွန်တော်တို့ဘယ်လိုယောဂါကိုအချိန်မီရှာဖွေနိုင်အောင်ကျွန်တော်တို့အချိန်မီရှာဖွေကိုကျွန်တော်တို့ဘယ်လိုလုပ်မလဲအဲ့ဒါနံပါတ်2ပေါ့နော်နံပါတ်3ကျတော့ကျွန်တော်တို့ response ပေါ့ဒီခုဖြစ်လာရင်ကျွန်တော်တို့တုတ်ပြောင်မှုကိုကျွန်တော်တို့ဘယ်လိုလုပ်မလဲဆိုတဲ့ဟာတွေကိုဒီတုတ်ခုကိုကျွန်တော်တို့အခြေခံပြီးတော့ဒီ COVID-19 virus ကျွန်တော်တို့เนาะဒီချစ်ပီနယ်မှာထိချုပ်ဖို့ကာကွယ်ဖို့ကုသဖို့ဆိုတဲ့အခါမှာကျွန်တော်ဒီတုတ်ခုကိုပဲကျွန်တော်တို့အခြေခံပြီးတော့လုပ်တာဖြစ်တယ်ဆိုတော့အဲ့ဒီခါမှာကျွန်တော်တို့ကပေါ့เนาะဒီ CPC ကြီးပေါ့เนาะဒီ2မျိုးရှိပါတယ်2မျိုးဆိုတာကျွန်တော်တို့စိတ်ယူအတွက်ပေးပြီးတော့စိတ်ယူမှာတိုးလို့ရအောင်ဒီကြမိုင်းကိုထားတဲ့အတွက်အထူးသဖြင့်မဟုတ်လို့ရှိလိုအပ်တလုံးကျွန်တော်တို့ကြမိုင်းကိုထားတဲ့စိတ်ယူမှာဖြစ်ကျွန်တော်တို့အပြင်မှာပဲဖြစ်ပေါ်တာကြတော့တိုးလို့ရအောင်ဆိုပြီးတော့ကျွန်တော်တို့လှူထားတာရှိပါတယ်အဲ့ဒါတော့ PC နဲ့ဆိုကျွန်တော်တို့16မျိုးလောက်ရှိတယ်
ဥမာပြောမယ်ဆိုဒီတာမိုမီတာတော့နာကွန်တက်တာမိုမီတာတော့ BP တို့ကစားပေါ့နော်အဲ့ဒါတစ်မျိုးရှိတယ်နောက်တစ်မျိုးကကျတော့ကျွန်တော်တို့ကြေးရွာတွေရွေးထားတာရှိတယ်ကြေးရွာကျတော့ကျွန်တော်တို့ဟောပေါ့ဒီကြေးရွာပေါင်း140ရွေးထားတာရှိတယ်အဲ့ဒါကိုလည်းကျွန်တော်တို့ကဒီတိုင်းဘလိုက်လေးရွေးတာမဟုတ်ပဲနဲ့ကျွန်တော်တို့လည်းဒီကြေးရွာကိုဘာဖြစ်လို့ရွေးတယ်လဲဆိုရင်နံပါတ်1ချက်ကဒီကြေးရွာတွေကဟောပေါ့သွားလာရေးပါတယ်နည်းနည်းခက်ခဲရှိတယ်နောက်ပြီးတော့ဝင်လာခောက်ဖျားတဲ့ data လည်းဖြစ်တယ်နောက်တစ်ချက်ကျွန်တော်တို့ training ကြာမိုင်း data တွေပေးတဲ့အခါမှာကျွန်တော်တို့ကြာမိုင်း data ကပေးတဲ့เนาะကြာမိုင်းလောက်သားတွေရှိတဲ့နေရာလည်းဖြစ်တယ်ဆိုတဲ့အခါကျတော့ကျွန်တော်တို့ကဒီအချက်တွေကိုအားလုံးကြည့်ပြီးတော့နံပါတ်1ဟောပေါ့ပထမအဆင့်နေနဲ့ကျွန်တော်တို့ကကြေးရွာ140ကိုရွာကိုကျွန်တော်တို့ရွေးထားတာဖြစ်တယ်အဲ့မှာလည်းကျွန်တော်ကကြေးရွာ140ရွာမြို့နယ်ပဲပြောမယ်ဆိုရင်ချိပင်နယ်မှာမြို့နယ်9မြို့နယ်လောက်ပါဝင်တယ်140ရွာဆိုရင်ဆိုတော့အဲ့မှာကျွန်တော်တို့PC တွေနဲ့ပြောမယ်ဒီတို့အတွက်ကျွန်တော်တို့ဟောပေါ့နော်ကောက်ွယ်ထိတ်ချုပ်ဖို့ဒီ PC တွေကိုကျွန်တော်တို့ကဒီတို့အတွက်လည်းပေးအပ်ဖို့ကျွန်တော်ရှိပါတယ်အခုလည်းကျွန်တော်တို့အဖွဲ့တွေရောက်နေပါပြီကြေးရွာတွေမှာစလုပ်နေပါပြီဆိုတော့ဒီတို့အတွက်ဆို PC ကကျွန်တော်တို့28မြို့လောက်ရှိမယ်ဆိုတော့ဒီတို့အတွက်ကိုလည်းကျွန်တော်တို့ဟောပေါ့နော်အကောင်းဆုံးဖြစ်အောင်ဆိုပြီးတော့ကျွန်တော်တို့အဖွဲ့ကိုတိုင်တွားရောက်ပြီးတော့ကျွန်တော်တို့ PC တွေကိုလည်းလှူဒါန်းမယ်ကျွန်တော် PC တွေကိုလည်းဘယ်လိုအသုံးပြုမလဲဆိုတာကိုကျွန်တော်ကသူတို့ကိုပညာပေးမယ်နောက်ပြီးတော့ဟောပေါ့လောအိုင်လောလို့ကျွန်တော်တို့အဆက်အသွယ်တွေ communication တွေပို့ရှိအောင်ဆိုပြီးတော့ဒီကြေးရွာမှာရှိတဲ့ကျွန်တော်တို့ဟောပေါ့နော် committee ပဲဖြစ်ဖြစ်သူတို့ကြာမိုင်းလောက်သားတွေပဲဖြစ်ဖြစ်အဆက်အသွယ်ဖို့ communication ရအောင်ဆိုပြီးတော့ကျွန်တော်တို့ဖွဲ့လို့လည်းဖုန်းနံပါတ်တွေပါတယ်ကစားတူကိုလည်းပေးပြီးတော့အဲ့ဒါဆောင်ရွက်မှာဖြစ်တယ်ဆိုတော့ဒါနံပါတ်2ချက်ပေါ့နော်နောက်တစ်ချက်ကျွန်တော်တို့လုပ်တာပါလဲဆိုတော့ဒီပြည်နယ်ဆွေးနွေးနဲ့ပူးပေါင်းပြီးတော့ဒီCOVID-19 ကာကွယ်မှာကျွန်တော်အသိပညာပေးလုံငါမှာပို့ပြီးတော့ထိရောက်အောင်ကျွန်တော်တို့ဘယ်လိုပေးမလဲဆိုတဲ့ဟာတွေကိုကျွန်တော်တို့ဆွေးနွေးဖြစ်ပါတယ်အဲ့ဒီမှာအဓိကတော့ဒီလက်ကစာဆောင်တဲ့ပိုစတာပေါ့နော်လက်ကစာဆောင်တဲ့ပိုစတာကိုကျွန်တော်တို့ညံ့ပို့ထုတ်နေအောင်ဆိုပြီးတော့ကျွန်တော်တို့ငွေနဲ့တိတ်တရားကျွန်တော်တို့ပေါင်ထားတာရှိပါတယ်ဒီတိတ်တရားကြတော့သူကတိတက်ဒီကျမ်းမာရေးတိပညာလက်ကစာဆောင်တဲ့ပိုစတာထုတ်ဖို့ပဲကျွန်တော်တို့ကအဓိကဟောရည်ရွယ်ပြီးတော့အဲ့ဒါပါဝင်တာဖြစ်ပါတယ်ဆိုတော့ဒီတိတ်တရားကိုတုပ်ပြီးတော့ချိပီနယ်မှာရှိတဲ့မြို့နယ်အားလုံးအတွက်လူထုအားလုံးအတွက်တည်တော်တဲ့ကျွန်တော်တို့နောက်အတိုက်တာတစ်ခုထိတော့ကျွန်တော်တို့ဒါကြည့်ပြီးတော့ဒီအမောင့်တွေကိုတုပ်ပြီးတော့လက်ကစာဆောင်တဲ့ unite ထုတ်ဖို့ကျွန်တော်တို့အစိုးရနဲ့ဆွေးနွေးထားတာရှိပါတယ်ဆိုတော့ဟိုဘောဖြစ်နေကျွန်တော်တို့ကဒေတာခါစကားဖြစ်တဲ့နော်ဟိုဘောလဲအဲ့ဒါတော့ဘယ်ဒေတာခါစကားလဲဆိုတော့မပြောသေးဘူးဒါပေမဲ့ဖြစ်နေအဲ့လောက်ထိကိုကျွန်တော်တို့ဖြစ်စေချင်တယ်အဲ့ဒါလည်းကျွန်တော်အစိုးရနဲ့ပူးပေါင်းပြီးမှလုံရမယ်ဟိုဘောနော်ကျမရဲ့အသိပညာပေးဖို့ကိုဒီလိုကျွန်တော်စီစဉ်ထားတယ်ဆိုတာကိုပြောချင်တယ်ကဲအဲ့ဒါကျွန်တော်လည်းတကယ်ကိုရေးတကြီးထားပါတယ်ကျွန်တော်တို့ကျွန်တော် CEO ဖြစ်တဲ့တော့ဒါစာကိုလည်းစာလိုက်ခဏခဏဒီကြောင်းနေလဲကျွန်တော်တို့ပြောဖြစ်ပါတယ်ဆိုတော့ပလက်ဝမြို့နယ်မှာအခုကကျွန်တော်တို့ဒီ response လုပ်တဲ့အခါမှာအခုကျွန်တော်အစိုးရဖွဲ့မှာတွေ့တဲ့အခါမှာလည်းပြောဖြစ်ပါတယ်ဒီ COVID response နဲ့ conflict response ပေါ့နော်အခုစလို့ကိုလည်းကျွန်တော်တို့ကဟိုဖက်အထူးသဖြင့်စမီးနဲ့ပလက်ဝဖက်ကျွန်တော်တို့အဖွဲ့တွေလုပ်တဲ့ဖွဲ့မှာလည်းကျွန်တော်ပြောပြတာဖြစ်တယ်ဒီပလက်ဝမြို့နယ်မှာရှိတဲ့ကျွန်တော် data ခါအတွက်ဆိုရင်ကျွန်တော်တို့က conflict 19 response တခုထွက်မှာဟုတ်ပဲနဲ့ conflict response ဆိုပြီးတော့ဒီကကျွန်တော်တို့ဒီဟောပေါ့ဒုက္ခတဲ့ကျွန်တော်စီဘေးဒုက္ခတဲ့တို့အတွေ့အဖြစ် data ခါတဲ့တတ်နိုင်ဆိုတော့ကျွန်တော်တို့PC ကစားကျွန်တော်တို့ငွေကြေးကစားလဲပို့ပြီးတော့နည်းနည်းပုံထက်တယ်နည်းနည်းပုံများအောင်လဲကျွန်တော်တို့လုပ်တယ်ကျွန်တော်တို့လုပ်နိုင်တယ်တော့တတ်နိုင်တယ်တော့အစုပ်ကိုကျွန်တော်တို့တော့စူးစမ်းနေပါတယ်စီပီနဲ့ဆွေးနွေးလဲကျွန်တော်တို့ဆွေးနွေးဖြစ်တယ်ဒီခုကတည်တဲ့တိုက်ပွဲလို့ချွေးလာတော်တိုက်ပွဲလဲဖြစ်နေတဲ့ခါကျတော့ဒီခါလေးကခက်ခဲတော့ရှိတာပေါ့နော်ဒါပေမဲ့အကောင်းဆုံးတော့ကျွန်တော်တို့နောက်မှလည်းလုပ်ဖို့တော့အများကြီးစီစဉ်ထားပါတယ်ဒီအဓိကတော့ခုကနံပါတ်1ကကျွန်တော်တို့ဒီဟာပေါ့ဒီကျွန်တော်တို့မှာရှိတဲ့ PC တွေကိုဒီတို့သုံးလို့ရတဲ့ဟာတွေကိုကျွန်တော်အရေးစုပ်ပုံနေတယ်ဒီဥမာဘာလဲအစားတောင်းမှာစားဖို့ဒီဖုတ်ကိုတိတ်နေကစားဖို့နော်အဲ့ဒါမျိုးတွေကိုကျွန်တော်ထည့်ပေးတယ်ကျွန်တော်ဖွဲ့ကိုလည်းဟိုမှာလှုပ်ပြီးပြီစမီဟိုရင်းကလည်းစမီရောက်နေပြီ
ဆိုတော့တို့လည်းဒီဟာဒီအတွက် conflict ဟောမ covid နဲ့ conflict response ဆိုပြီးတော့ဟိုစမီနဲ့ပလဲဝမျိုးနဲ့အတွက်တော့ကျွန်တော်တိတကျွန်တော်တို့ဒီ project မှာတိတလောက်ထားတာရှိပါတယ်ဟုတ်ကဲ့နောက်လာမှလည်းဟောတက်မှာပဲကျွန်တော်တို့လည်းအများကြီးစစ်စားထားပါတယ်ဟုတ်ကဲ့အခုနလို့ကျွန်တော်တို့ဒီ covid 19ကာယောဂါကဘာလို့မှဖြစ်နေတဲ့နော်ကာယောဂါကြီးဖြစ်တယ်ကျွန်တော်ကြည့်မယ်ဆို USA ဆိုရင်လည်းသူကတကယ်ဟောဘောနိုင်ငံတကယ်တုတ်တဲ့နိုင်ငံလားအအားကြီးတဲ့နိုင်ငံလည်းဖြစ်တယ်ဒါပေမဲ့ဒီယောဂါကြောင့်တကယ်ဟောဘောထိတ်ချုပ်မရတဲ့အထီကိုအတိုက်တာတစ်ခုထိကိုကျွန်တော်တို့ရောက်နေတာကိုကျွန်တော်တွေ့ရတယ်ပြောချင်တာဒီကာယောဂါကအားလုံးပပဝိမှထိတ်ချုပ်လို့ရတဲ့ယောဂါဖြစ်တယ်တယောက်တစ်ပေါက်နဲ့ကြမ်းမှာဟိုထားတယ်ဒီတို့ဘလောက်ပဲလို့ဒီဖက်အားလုံးပပရတော့ကျွန်တော်လုံးဝထိတ်ချုပ်လို့ရတဲ့နော်ယောဂါမဟုတ်ဘူးပြောချင်တာအားလုံးတာဝန်ရှိတယ်ကျွန်တော်အားလုံးမှာတာဝန်ရှိတယ်ကြမ်းမှာလုပ်နေတဲ့နော်ဆရာမတွေဆရာဝန်တွေနောက်တာဝန်ရှိတယ်လို့ကျွန်တော်ဆိုရဖွင့်မှလည်းတာဝန်ရှိတယ်ကျွန်တော်တို့လိုဖွင့်မှလည်းတာဝန်ရှိတယ်ဒီလိုသူအားလုံးမှလည်းတာဝန်ရှိတယ်အဲ့ဒါနံပါတ်1ကျွန်တော်တကယ်ကိုသိစေချင်တယ်ဘာဖြစ်လို့လဲဆိုတော့ဒီမှာမပူပေါင်းရအားလုံးကဒီချိန်မှာနိုင်ငံရေးတွေလက်တော့လို့မရဘူးဟိုတရားနဲ့တရားတို့ပါတယ်ဒီလက်ပြောလို့မရဘူးအားလုံးပူပေါင်းပြီးတော့ကျွန်တော်တို့ကနော်အဲ့ဒါကာကွယ်လို့ရမယ်ယောဂဖြစ်တယ်ဆိုတာကျွန်တော်နံပါတ်1တော့ပြောချင်တယ်နံပါတ်2ကတော့ကာကွယ်ဖို့ခဏကျွန်တော်ကတော့ပြောချင်ပါတယ်ဘာဖြစ်လို့လဲဆိုတော့တိတဲ့အတိုင်းပဲဒီဥစ္စာဒီယောဂကျွန်တော်ကာကွယ်မှုကပဲအရေးကြီးဆုံးဖြစ်နေတယ်ဆိုတဲ့အခါကျတော့ဒီအစိုးရကထုတ်ထားတဲ့ထုတ်ပြချက်တွေ WHO ကထုတ်ပြချက်တွေနောက်ပြီးတော့ဒီဂျေးရွာဒီမှာရှိတဲ့ကျွန်တော်တို့ဟောပေါ့ဒီ committee တွေဖြစ်အဲ့ဒါလူထုတက်လုပ်နေတဲ့ကျွန်တော်တို့ဟိုအဖွဲ့အစည်းတွေဖြစ်အဲ့ဒါပူပေါင်းပြီးတော့ကျွန်တော်ကလူထုတက်ဒီအခုချိန်ကအသက်ကိုပိတ်စားပြီးတော့အားလုံးကလုပ်နေတဲ့အချိန်ဖြစ်တယ်အဲ့ဒါကြောင့်ကျွန်တော်ကဒါတွေကိုပမလုပ်ဖို့လူကအများရဲ့တက်လက်ပိတ်စားပြီးပြီအများရဲ့တက်ပိတ်စားပြီးတော့လုပ်နေတဲ့အရာဖြစ်တယ်အဲ့ဒါကြောင့်ကျွန်တော်အားလုံးပေါ့စေချင်တယ်တကယ်အားလုံးကိုတော့တတ်နေတဲ့ဖက်ကအစုပ်ကိုကျွန်တော်စူးစမ်းစေချင်တယ်ငွေကြေးတစ်ခုထက်နဲ့မဟုတ်ဘဲနဲ့လူလက်ပါအောင်လုပ်ရတယ်ပြောချင်တာနော် volunteer လို့ပေါ့နော်ကိုယ့်ရဲ့ data မှာကျွန်တော်တို့ပြည်နယ်ထိနိုင်ငံလုံးအထိမဟုတ်ရင်တောင်မှကိုကြေးရွာကိုရက်ကွက်ကို data တွေ့ဖြစ်ပါဝင်တယ်လောက်အားလုံးပါဝင်စေချင်တယ်ဒီချိန်မှာကျွန်တော်ကြမ်းမလို့ထားတယ်အရေးကြီးဆုံးမဟုတ်ဘူးအဲ့ဒါနော်အားလုံးကပူပေါင်းမှရမယ်ဆိုတော့ကျွန်တော်အားလုံးကိုကြေးရွာမှာရှိတဲ့ကျွန်တော်အားလုံးလူပဲပြည်မြို့မှာရှိတဲ့စေယုံမှာရှိတဲ့ဂျမိုင်ကိုထားတယ်ပဲအစိုးရဖွဲ့ဖြစ်အားလုံးကပူပေါင်းပြီးတော့အဲ့ဒါကာကွယ်ပြီးတော့ထိချွေတော့တာအားလုံးပူပေါင်းမှရမယ်ဥစ္စာဖြစ်တယ်ဆိုတာတော့ကျွန်တော်ဟုတ်ကဲ့ပြောချင်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ဆိုရအဖွဲ့နဲ့လည်းအများကြီးပူပေါင်းနေပါတယ်ဟိုတနေ့ကလည်းကျွန်တော်တို့ချစ်ပင်နဲ့ငွေကြီးချုပ်အပါဝင်ကျွန်တော်တို့လူမှုရေးငွေကြီးကျွန်တော်တို့စီပီတာရဲ့ငွေကြီးနဲ့ကျွန်တော်တို့လှုပ်တော်ဥက္ကဋ္ဌကြီးတို့လည်းကျွန်တော်တို့တွေ့ဖြစ်ပါတယ်သူတို့လည်းအများကြီးဒီအကြောင်းတွေဆွေးနွေးဖြစ်ပါတယ်ဆိုတော့ဒီ COVID-19 ကကွယ်မှုမှာကျွန်တော်ပူပေါင်းပြီးတော့ဆောင်ရွက်ဖို့အများကြီးရှိပါတယ်ဒီတို့မှာလည်းအစိုးရကဖွဲ့ထားတဲ့ကော်မတီတွေရှိပါတယ်ဒီ COVID-19 ထိချွေးနဲ့တို့အရေးပေါ်တုံ့ပြန်ရေးကော်မတီဆိုပြီးတော့ကျွန်တော်ဖွဲ့ထားတာရှိပါတယ်ဆိုတော့အဲ့ဒီမှာဥက္ကဋ္ဌကတော့ကျွန်တော်ချစ်ပြည်နယ်ဝန်ကြီးချုပ်ပေါ့နော်အတူမှုကတော့ကျွန်တော်နယ်လုံဝန်ကြီးလို့ကျွန်တော်ကသိရပါတယ်ဆိုတော့ဒီတို့ကလည်းတစ်စစ်ကြီးအကြောင်းတွေကျွန်တော်ခုနပြောတဲ့စီမံချက်တွေကိုလည်းဒီလိုကိုဒီပြပြီးတော့အားလုံးပေါင်းဆောင်ရွက်နိုင်အောင်ဆိုပြီးတော့ကျွန်တော်တို့ကလုပ်ထားတာရှိပါတယ်ဆိုတော့အဓိကကတော့ခုနကျွန်တော်ပြောတဲ့ကြေးရွာ140ရွာမှာကျွန်တော်တို့လုံးမဲ့စီမံချက်တွေအားလုံးကတော့ကျွန်တော်တို့ပဲအဓိကကတော့ကိုယ်တိုင်လုပ်မှာပါဒါပေမဲ့တခြားဒီစိတ်ယုံမှာပေးဖို့ကျွန်တော်လူသားမဲ့ပစ္စည်းတွေကြတော့ဒီကော်မတီကနဲ့တစ်စင်းပဲသူကစီမံဖတ်ခွဲပြီးတော့တို့လုပ်မှာပါနောက်ပြီးတော့ဒီအသိပညာပေးဖို့ပေါ့နော်အသိပညာပေးဖို့ဆိုပြီးတော့ဒီလက်ကစားဆောင်နဲ့ပိုစတာလုပ်ဖို့ကျွန်တော်တိတ်တရားဒီကော်မတီကိုလည်းကျွန်တော်ပေးထားတာရှိပါတယ်လူသားထားတာရှိပါတယ်ဆိုတော့ဒီဟာကြတော့ကျွန်တော်တို့ဆိုရနဲ့ပေါက်ပြီးတော့ဒီလက်ကစားဆောင်နဲ့ပိုစတာတွေထုတ်ဖို့ကျွန်တော်တို့ရှိပါတယ်ကျွန်တော်တို့ Hello Hope ကနဲ့project တွေတခြား project တွေလည်းရှိပါတယ်ကျမ်းမာရေးကတော့ကျွန်တော်အဓိကလို့ပြောလို့ရပါတယ်ဒီကျမ်းမာရေးမှာလည်းကျွန်တော်ကျမ်းမာရေးဒီသားတွေပေးတယ်သူတို့ဖြစ်ဒီဟာပေါ့အရင်ခုနလည်းပြောတယ်တော့ကျွန်တော်တို့ဒီ community health workers လို့ခေါ်တဲ့ဒီကျမ်းမာရေးလုပ်သားတွေကိုကျွန်တော်တို့ဒီသားအခုထိပဲကျွန်တော်ပေးပါတယ်နောက်ပြီးတော့ဒီ TBL အင်္ဂလိပ်လိုဆို traditional birth attendance
တို့ခေါ်တဲ့သူတို့ဒီရုပ်ရလက်တွေကိုလည်းကျွန်တော်တို့ဒီတာပေးတာရှိတယ်ဆိုတော့ဒီကြမိုင်းတစ်ခုတည်းနဲ့မဟုတ်ဘဲလေကျွန်တော်တို့လည်းပညာရေးမှာလည်းကျွန်တော်တို့ project လုပ်နေတာရှိပါတယ်ပညာရေးမှာကြတော့ကျွန်တော်တို့အဓိကဒီလွန်ခဲ့တဲ့နှစ်မှာဆိုရင်ဟိုနိုင်ငံခြားမှာပညာတော်တီတွေကိုကျွန်တော်တို့လှုပ်ပါတယ်ဒီစက်တာအောင်ပြီးမှကျွန်တော်တို့အိန္ဒိယတို့ဟောပေါ့တရုတ်နဲ့ဖိလစ်ပိုင်တို့မှာကျွန်တော်တို့ပညာတော်တီတွေလှုပ်ပါတယ်ဒီတို့ကိုလည်းကျွန်တော်တို့ support ပေးပါတယ် scholarship ကျွန်တော်ပေးပါတယ်အခုဆိုရင်လူဟာပေါ့အားလုံး100ကျော်လောက်ရှိပါပဲဆိုတော့အဲ့ဒါလည်းကျွန်တော်တို့လုပ်တာရှိပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ဟိုပါပေါ့နော်ဒီစက်တာနှစ်ကြတွေလည်းလိုက်လိပြီးမှာပဲကျွန်တော်တို့စာတည်ပေးပါတယ်ဒီတို့100ကျော်လောက်ကျွန်တော်စာတည်ပေးပါတယ်ဒီနေ့လည်းဒီတို့စာရေးပေါ်ဖြည့်ပြီးပြီအခုဆိုရင်ကျွန်တော်တို့ဟာပေါ့project လုပ်ဖို့လည်းအများကြီးရှိပါတယ်ပြောရတော့ college တွေနော်ကျွန်တော်တို့ဟိုနောက်လာမယ့်နှစ်မှာဆိုရင်ကျွန်တော်တို့university အထိတောင်ကျွန်တော်တို့ထောက်ဖို့စီစီတော့ရှိပါတယ်နောက်တစ်ချက်ကတော့ကျွန်တော်တို့ဒီဥပဒေလို့ဆို food security ပေါ့နော်ဒီစောင်းနေဖို့လို့မှုလို့ပြောမလားအဲ့ဒါကိုလည်းကျွန်တော်တို့လုပ်ပါတယ်အဲ့ဒါကြတော့ဒီအခုကတော့တိဖြစ်ဒီဂျေးရွာတွေမှာဒီစိုက်ပျိုးစနစ်ကျွန်တော်တို့စောင်းနေမှာဖြစ်နိုင်အောင်နော်အလုပ်ချုံမှုရနိုင်အောင်ဆိုပြီးတော့ကျွန်တော်တို့ project တွေလုပ်ပါတယ်ဒီတဲ့တိုင်းပဲကျွန်တော်တို့ chip ပင်ထဲမှာဆိုရင်အများစုကဒီဟာပေါ့စိုက်ပျိုးလုပ်ကြတယ်ဒါပေမဲ့စိုက်ပျိုးလုပ်တာဒီစိုက်ပျိုးမဟုတ်ဘဲနဲ့ရွှေ့ပြော့တော်စနစ်ကပုံများတယ်ဒီခြေရွာမှာဆိုရင်အရာတွေကိုကျွန်တော်ဒီစိုက်ပျိုးစနစ်လုပ်ပြီးတော့ခြေရွာနဲ့ကျွန်တော်တို့ဒေသတွေမှာစောင်းလေးလုံခြုံမှုဘယ်လိုရမလဲဆိုပြီးတော့ဒီဟာတွေကိုကျွန်တော် project လုပ်တာရှိတယ်နောက်တစ်ချက်ကတော့ဒီ map ရဲ့ဟိုအစိုးရပေါက်ပြီးတော့ကျွန်တော်တို့အားလုံးပူပေါက်ပြီးတော့လေကွင်းငယ်ပေါ့နော်။လေးပြမှာလည်းကျွန်တော်တို့လေကွင်းငယ်ဆောက်လေးကိုကျွန်တော်တို့လုပ်နေပါတယ်။အဲ့ဒါလည်းအခုဆိုရခိုင်နှုန်းနဲ့ပြောမှဆိုရင်60ကျော်ရခိုင်နှုန်းပြနေပါပဲ။ဆိုတော့ကျွန်တော်တို့မကြခင်မှာလည်းဒီလုံငါတွေပြဖို့စီစီတော့ရှိပါတယ်။တခြားတော့ကျွန်တော်တို့အသေးစားတွေပေါ့နော်။အများကြီးမဟုတ်ပေမဲ့ကျွန်တော် development ပြောမှလားခြားပြလုံငါတွေကိုလည်းကျွန်တော်တို့လုပ်နေတာတော့ရှိပါတယ်ဟုတ်ကဲ့စစ်စားပြောရမယ့်ချက်လက်ဖြစ်တယ်ဘာဖြစ်ကျွန်တော်ပြောချင်တာကတော့ချစ်ပင်သားဟုတ်တယ် CSO အလုပ်ပြောကြတယ်ကျွန်တော်တို့လည်းအဲ့ဒါတော့အလုံးတည်တဲ့အတိုင်းပဲချစ်ပင်သားဖဖမှုဒီကနေ့ခက်ခဲတဲ့နေရာနဲ့ကျွန်တော်တို့နော်ဖက်ကနောက်ကြောက်ကြတဲ့ဟိုပေါ့ CSO လို့ပြောတဲ့ဟိုပေါ့ဘင်းနေဖြစ်တယ်ဒါပေမဲ့ဘာဖြစ်လူကတော့ဟာလိုပါတယ် vision ရှိဖို့လိုပါတယ်နော် vision ရှိဖို့လိုတယ်အထူးသဖြင့်လူငယ်တွေကကျွန်တော် vision ရှိဖို့လိုတယ် planning ရှိဖို့လိုတယ်အစီအဆုံးကိုကျွန်တော်ခဏကြည့်ပြီးတော့လုပ်တာထက်ကိုကျွန်တော်ဘလို့ဒီကနဲ့ဥမာခဲကျွန်တော်တို့လည်းကျွန်တော်ကြောက်ပဲမကျွန်တော်တို့ကြေးကြောင်မွေးတာပါပဲနော်ကြေးကြောင်ဆိုတာဘာမှမရှိတဲ့ဟာမွေးတာပါပဲဒါပေမဲ့အခုထိကျွန်တော်တဲ့တခုထိတော့ကျိုးဆိုင်နဲ့ရောက်နေတာပါပဲပြောချင်တာအားလောကဒီဥစ္စာကို vision ရှိပြီးတော့ကျွန်တော်တို့မှာရွယ်ချက်ရှိရမယ်เนาะအဲ့လိုရှိပြီးမှအားလောကလို့ဆိုကြမှာဆိုရင်အဲ့ဒါတကယ်ရည်ကြည့်တဲ့အရာဖြစ်တယ်နောက်တစ်ခုကတော့ဟာပေါ့အများကြီးတော့ရှိပါတယ်เนาะပြောချင်တာအဓိကပေါ့เนาะပညာရေးကိုလည်းတကယ်ဥစားပေးဖို့လိုတယ်ဘာဖြစ်လို့ပညာရေးကိုဥစားပေးဖို့လိုတယ်လဲဆိုရင်ပညာရေးဆိုတဲ့အခါမှာကျောင်းသွားပြီးတော့ခေါ်လိုက်တက်ပြီးတော့ဘွေရတဲ့ပညာရေးစနစ်တစ်ခုကိုပြောချင်တာမဟုတ်ပါဘူးပညာရေးဆိုတာအားလုံးဖက်ကပညာရှိတွေပုံထွက်ဖို့လိုတယ်ပညာရှိတွေပုံများဖို့လိုတယ်ဒီပညာရှင်တွေပုံများလာရင်ကျွန်တော် human resource ပေါ့နော် human resource ပုံများလာမယ်ကို data ကိုအခြေအနေဒီမှာတနည်းအားဖြင့်ချစ်ပညာကျွန်တော်ရွှေငွေတွေမထွက်ဘူးအဲ့ဒါအားလုံးသိတယ်ဒါပေမဲ့အများကြီးကျွန်တော်လို့ဆောင်လို့ရတဲ့အရာအများကြီးရှိတယ်ဆိုတော့လူပညာရှင်တွေများထွက်ဖို့တော့ရလို့အားတယ်လို့ကျွန်တော်ကတော့ယူဆတယ်ကျွန်တော်တို့ယုံကြည်တယ်အဲ့ဒါကြောင့်ပညာရှင်တွေများထွက်ဖို့တော့အကျိုးစားမယ်အစိုးရပဲဖြစ်ကျွန်တော်တို့အဖွဲ့အားလုံးကကျွန်တော်တို့မိသားစုပဲဖြစ်ကြေးရွာအားလုံးကပညာရှင်တွေထွက်ဖို့ပုံများဖို့ vision တွေရှိအောင်ကျွန်တော်ဘုံလုံးမှုထုတ်ကြမလဲလုပ်ကြမလဲဆိုတာတော့ကျွန်တော်ကတော့အဲ့ဒါအရေးကြီးဆုံးလို့ကျွန်တော်တော့ယူဆတယ်တခြားဟာတွေတော့အများကြီးမှာပေါ့နော်ဒီကျမရဲ့ပညာတခြားဟာတွေပြောဒါပေမဲ့ဒါကတော့အဓိကကြတယ်ကျွန်တော်တော့ယူဆပါတယ်ဟုတ်တယ်သူကလည်းကျွန်တော်တို့ဖွဲ့စည်းမှာလည်းသူကလည်း CEO ဖြစ်တယ်သူကပဲအဓိကဥဆောင်ပြီးတော့เนาะကျွန်တော်တို့ဟိုဒီအဖွဲ့အစည်းရဲ့လုံငါရေးဖြစ်အများကြီးအကျိုးပြုတဲ့ဒီအားလုံးအတွက်အကျိုးပြုတဲ့လုံငါတွေလည်းကျွန်တော်တို့စက်တိုင်းလှုပ်ဆောင်ခဲ့တာဖြစ်တယ်အခုချိန်က
အိန္ဒိယလည်းသူကလော့တောက်ချနေတယ်လေချတာတော့ကြာပြီနောက်ထားလဲတိုးတယ်ဆိုတော့ကျွန်တော်လည်းဘယ်ထိကြောက်မလဲတော့မသိဘူးဆိုတော့သူလည်းဟုတ်တယ်ပြန်မတခြားနေရာတွားလို့မရဘူးဒါပေမဲ့ communication တော့ရှိပါတယ်ကျွန်တော် internet တွေလည်းရှိတယ်ဆိုတော့ internet မှာလည်းကျွန်တော်တို့ဆက်သွယ်ပြီးတော့အဲ့လိုဒီအကြောင်းတွေတော့ခဏပြောတယ်ဒါပေမဲ့သူ့ကိုယ်တိုင်မရှိတော့ဒီကိုယ်တိုင်ရှိတော့အများကြီးဒီထက်ကောင်းအောင်ကျွန်တော်တို့လည်းပို့ပြီးတော့လှုပ်လို့ရတာပေါ့နော်ကျွန်တော်တို့လည်းသူကလည်းခေါင်းဆောင်ဖြစ်တဲ့ခါကျတော့သူ့ရဲ့ဒီအစိုးရဖွဲ့နဲ့တွေ့တဲ့ခါဖြစ်တခြားလုံးကားတွေပို့ပြီးတော့ထိရောက်အောင်လုပ်တဲ့ဟာမှာတော့အများကြီးသူရှိတော့ပိုကောင်းတာပေါ့နော်ဒါပေမဲ့ဘာဖြစ်ကျွန်တော်တို့လည်းတတ်နိုင်ဆုံးကိုတော့သူတို့လည်းဆက်သွယ်ပြီးတော့ကျွန်တော်တို့ communication တွေလုပ်ပါတယ်အဲ့ဒါ internet တော့ဘာလို့တုတ်ပြီးတော့ဆိုတော့အကောင့်ဆိုတော့လုပ်နေပါတယ်ကျွန်တော်တို့ဒီကျွန်တော်တို့တစ်ဖွဲ့စီတက်မဟုတ်ဘဲနဲ့အားလုံးပေါပြီးတော့အစိုးရဖွဲ့ပါဝင်တခြားဒီအဖွဲ့အစည်းတွေပေါ့နော်လူသူအကျိုးပြုတဲ့အဖွဲ့အစည်းတွေကိုလည်းပေါပြီးတော့ကျွန်တော်တို့အားလုံးလုပ်နေတာဖြစ်တယ်ဟုတ်ကဲ့တော့စတိပက်ကလည်းအများကျွန်တော်ကြည့်ရှုအပ်နေတဲ့ပရိသတ်တွေအတွက်ပေါ့နော်အများပြောချင်တယ်ဟုတ်တယ်ကျွန်တော်တို့ကတော့ဒီကာယောဂါ COVID-19 ကာယောဂါအားလုံးကျွန်တော်တို့တကယ်လေးထားပြီးတော့เนาะပေါ်ပြီးတော့ကျွန်တော်တို့ဒီကာကွယ်ဖို့ကိုကျွန်တော်တို့တကယ်ခဏထပ်ခါတည်းလည်းကျွန်တော်တို့ပြောချင်တယ်ဘာဖြစ်လို့လဲဆိုတော့ဒီကာယောဂါကအားလုံးပေါ်ပြီးမှရတဲ့ဥစ္စာဆိုတော့ကျွန်တော်ကတော့ဒီအသိပညာပေးမှုတွေကိုပဲကျွန်တော်အသိပညာနဲ့ကာကွယ်တာကိုကျွန်တော်တို့ဥစားပေးစီရှင်တယ်တခြားနည်းလားတော့အများကြီးရှိတာပေါ့နော် lockdown တွေချတဲ့ဥစ္စာလည်းကျွန်တော်တို့ထိရောက်ပါတယ်ဒါပေမဲ့ဒီပထမဆုံးကျွန်တော်ဥစားပေးစီရှင်တာဒီအသိပညာပေါ့နော်တတိယလည်းအမျိုးထွက်နေတာပေါ့နော် Facebook နဲ့ internet case ဆိုတော့တို့ကတတိအမှားတွေအများရှိတယ်ပေါ့နော်ဒီအမှားတွေကိုကျွန်တော်တို့ကောက်လေးတာလည်းအသိပညာဆိုတဲ့အခါမှာတတိအမှားတွေကိုကြည့်ပြီးတော့အစိုးရထုတ်ပြချက်နဲ့ WHO ထုတ်ပြချက်တွေကိုကျွန်တော်တို့ကပို့ပြီးတော့လိုက်နာစေချင်တယ်ကျွန်တော်တို့ဖွဲ့လဲပေါက်ပြီးတော့အဲ့လိုထုတ်ပြတယ်အများရှိပါတယ်ဆိုတော့တကယ်တော့ source မှာကိုကျွန်တော်တို့လိုက်နာစေချင်တယ်နောက်ပြီးတော့ခုနပြောသလိုဒီအားလုံးကပေါက်စေချင်တယ်ဒီချိန်မှာတော့ကျွန်တော်တို့ lockdown တွေပါချတယ်ဆိုတာကတော့နောက်ဆုတ်ဆင့်လို့ကျွန်တော်တို့ဖြစ်စေချင်တယ်ပထမဆရာကျွန်တော်တို့အားလုံးအသိပညာပေးမှုတွေတရားနဲ့တရားဒီအကူအညီမှုတွေကူညီနေတော့ကျွန်တော်တို့ကကူညီကြပြီးတော့အဲ့လိုလုပ်စေချင်တယ်ဆိုတော့ဒီခုနလိုထူတာမှုဆိုတာလည်းကျွန်တော်တို့လည်းအများကြီးနောက်မှာလည်းကျွန်တော်တို့တတ်နိုင်ဆိုတော့လုပ်ဖို့တော့အများကြီးစီစဉ်ထားပါတယ်เนาะဆိုတော့ဒီကျမရေးဒီ chip နဲ့တစ်ခုထက်မဟုတ်ဘဲနဲ့ကျွန်တော်တတ်နေတဲ့ဘက်ကကျွန်တော်တို့မြန်မာနိုင်ငံအတွက်လည်းကျွန်တော်တို့ကတတ်နိုင်တဲ့တော့ပေါင်ဖို့တော့ကျွန်တော်တို့ကလည်းအစီအစဉ်ရှိပါတယ်ဒါကြတော့လိုအပ်တယ်လို့ပေါ့နော်ကျွန်တော်တို့လည်းစုပ်ကုန်ကျူးဆန်းနေပါတယ်လို့အဲ့ဒါကြောင့်အားလုံးကိုလည်းကျွန်တော်တို့မေတ္တာရခါကြီးကအားလုံးပဲဆုတောင်းပေးကြပါတော့အားလုံးဆုတောင်းကြည့်တော့ကျွန်တော်တို့ကဒီချိန်မှာအသက်ပေးပြီးတော့လှုပ်တဲ့အရာဖြစ်တယ်အသက်ပေးစားပြီးတော့လှုပ်တဲ့အရာဖြစ်တယ်အဲ့ဒါကြောင့်အားလုံးကလည်းကျွန်တော်တို့အထူးသဖြင့်ကြမ်းမရေးလှုပ်တဲ့ကျွန်တော်တို့ဆရာမတွေဆိုရင်သူကတကယ့်ကို address ရှိတဲ့အခြေတည်တဲ့ address ရှိတဲ့နေရာဆိုတာသူတို့သိတယ်ဒါပေမဲ့သူတို့လည်းအသက်ကိုပေးပြီးတော့ကျွန်တော်ဒီအလုပ်တွေလုပ်နေတယ်အဲ့ဒါကြောင့်အားလုံးကိုလည်းကျွန်တော်ဒီအရာတွေကိုနားလည်ပြီးတော့အားလုံးကျွန်တော်တို့တတ်နိုင်တဲ့လောက်ဖက်နဲ့တရားဥပဒေနဲ့ကူညီကြပါလို့ပဲကျွန်တော်တို့ပြောချင်ပါတယ်ဟုတ်ကဲ့